Tôi là bán cái san đi vào nó san tần đi vào mà bố thì bây này mà chơi sẽ lại nó ta tu ye chùa tôn nhông bà rồi tôn nhông bà mẹ tôn nhông ngủ hộp cả đó nếp giờ còn một nó lê ra còn sinh cái nàyပြန်thoát mà còn một thì san ta trên xong rồi bốပြန်thoát mà còn bốပြန်thoát giờ bốပြန်thoát phép trả biệt nó sau cuộc phép trả biệt thì bây giờ còn nó 5V stand မှာရောက်နေတာကောင်ပေါ့ဒါလည်း 5V stand မှာရောက်နေတာပေါ့ဟိုကဘန်းကစံသာမတိန်ဆောင်သေးဘူးเนาะကောင်းသေးတယ်ဒီကောင်ဆက်ထိုးပြီးတော့သူ့ကိုတိန်ဆောင်ကြည့်မယ်ပေါ့เนาะဒါလေးတိန်ဆောင်ကြည့်မယ်ဆက်မှာလည်းဒီကောင် error ပေါ်မယ်တော့တစ်ချက်ပေါ့ဘယ်တော့ focus 0เนาะ focus မရှိဘူးမဲဘိုးကဒီလောက်ရှိတယ်ကန်းငယ်ဆန်စာကိုဖြုတ်မယ်เนาะဆိုင်ငယ်လဲသွားပြီပေါ့ဆိုင်ငယ်လဲသွားပြီဘိုးက4ဘိုးဖြစ်သွားတယ်ဒီမှာ error တက်လာတယ် focus 1 3 focus တခုပေါ့เนาะ30တော့ပြန်တက်လိုက်မယ်ပြန်ကောင်းသွားပြီပေါ့เนาะအဲ့ကိုပြန်ထောင်လိုက်ပြီပေါ့နော်ဘိုးကတော့ကြာသွားတယ်နော်အဲ့ဒါကြံနေတယ်တချို့ဘေးနေနှိုးရခြင်းလည်းရမယ်နော်အဲ့ဒါရှင်းပြီးမှနှိုးရခြင်းလည်းရမယ်ပေါ့နှစ်မျိုးရှိရပေါ့နော်ဒီကောင်အဲ့ဒါကြံနေတယ်အဲ့ဒါကိုဖျောက်ပေးရanalyze တဲ့တော့အောင်နော်တော့ပြန်ဖွင့်ပေးရဒီကောင်4ပါဒီကောင် intake air နော်လေဝင် pressure ပေါ့ပြင်ပလေဖိအားပေါ့ဒါလေဝင်ရဲ့ပြင်ပလေရဲ့အပူကျယ်ဒီကောင်တော့ပတ်စာပေါ့ဒီကောင်တော့ဘန်းအငယ်ဆန်တာနော်တော့0.6ပေါ့နော်မစစ်ပြတယ်ပေါ့ battery engine coolant ignition injector ISC ကဒီ FID ကိုပြောတာเนาะ FID ပါကိုပြောတာလေထွန်းချုပ်ပါပေါ့ဒါera 30เนาะ30တက်နေအဲ့ကဲစံသာကုတ်30ပေါ့စံသာတစ်ခုရှိရင်เนาะဒီ CC story မှာ okay နှိပ်ပြလိုက်ရရင်เนาะ30ဆိုတော့ချက်မီတော့မလင်းဘူးเนาะချက်မီမလင်းဘူးတော့เนาะ okay နှိပ်ပြလိုက်ရရင်ဒါလေးစိတ်မိသွားရင် okay အဆင်ပြေပါပြီအဲ့ဒါ 0เนาะဒါဘန်းငယ်ဆန်တာစမ်းလေးပေါ့เนาะမီတာနဲ့ရောဒေါက်တာ API နဲ့ရောပေါ့เนาะစမ်းလေး